ဒီဘက်ကတော့ August 26ရက်နေ့ကျန်းမာရေးရွေးသားနာတဲ့ခေါင်းစဉ်ကတော့ကျေးရွာတရွာမျော်လင့်ခြင်းအသိတော်အားလက်ခံခဲ့ပုံပဲဖြစ်ပါတယ်။ဒီပရိသေသနာတဲ့ရဆိုလို့ရှိရင်တော့ပြီးခဲ့တဲ့အပတ်ကအကြောင်းအရာရဲ့အဆက်ပဲဖြစ်ပါတယ်။ပြီးခဲ့တဲ့ပတ်မှာဆိုလို့ရှိရင်ဒီဖျားသခင်ယုံကြည်တဲ့အသိတော်ဝင်အသက်ကြီးသူ၃ဦးဖမ်းဆီးခံခဲ့ရတာပေါ့နော်။ဒါပေမဲ့လို့လည်းပြန်ပြီးတော့လွတ်မြောက်လာခဲ့တယ်။သူတို့ပြန်လည်းလွတ်မြောက်လာခဲ့ပြီးနောက်ပိုင်းမှာသူတို့ကိုပြရသူရသားတွေကလည်းနောက်မရှိတော့ဘူးပြီးတော့အတတမတ်နဲ့မျိုးလင်းချင်းတင်းသူတင်းသားဝင်တွေလည်းအရေးတွက်များလာတာကိုတွေ့ရတယ်။ဒါမှဒီဘက်မှာဆိုလို့ရှိရင်တော့အဲ့လိုမျိုးယုံကြည်သူတွေများလာတဲ့အချိန်မှာဆိုလို့ရှိရင်ဘာတွေပြဿနာထပ်ဖြစ်လဲဆိုတာကိုဒီဘက်မှာကြားနာရမှာဖြစ်ပါတယ်။သူတို့ရွာမှာရှိတဲ့အကြီးအကဲပေါ့နော်သူတို့ရွာသူရသားတွေလေးစားရတဲ့လူကြီးတယောက်ကဆိုလို့ရှိရင်ပေါ့နော်ဒီတတမတ်နဲ့အသိတော်ထဲကိုဝင်ဖို့ဆုံးဖြတ်လိုက်တဲ့အခါမှာနှစ်ချင်းခံဖို့ဆုံးဖြတ်လိုက်တဲ့အခါမှာဆိုလို့ရှိရင်ပြဿနာအကြီးကြီးဖြစ်ခဲ့ပါတယ်။ဘာလို့လဲဆိုတော့ဒီရွာသူရသားတွေကဆိုလို့ရှိရင်သူတို့ရဲ့အဲ့ဒီကောင်းဆောင်ဒါမှမဟုတ်လည်းသူတို့ရဲ့အကြီးအကဲကိုပေါ့နော်အဲ့ဒီအသိတော်ထဲကမဝင်စေချင်ဘူးပေါ့နော်သူတို့ကအမျိုးမျိုးတိုက်မြစ်တယ်နောက်ပိုင်းမှာဆိုလို့ရှိရင်သူတို့ကဆိုလို့ရှိရင်အဲ့သူတို့ရဲ့လူကြီးကိုဆုံးကိုဝေမကောင်းတဲ့အတက်ပညာတက်တယ်ဆိုပြီးတော့သူ့ကိုဝိုင်းပြီးတော့ဆွတ်ဆွဲကြတယ်ပေါ့နော်မိဒုက္ခအမျိုးမျိုးပေးကြတယ်ပြီးတော့လူငယ်တချို့ကဆိုလို့ရှိရင်လည်းခုနကအဲ့ဒီတတမနဲ့အသိတော်ထဲကဝင်မဲ့သူတို့ရွာရဲ့အကြီးကဲရွာလူကြီးရဲ့အိမ်ကိုပေါ့နော်သွားပြီးတော့သူရဲ့စပယ်ကြီးတွေကိုဖျက်ဆီးရဲသူရဲ့အိမ်ခေါင်းမိုးပေါ်တက်ပြီးတော့သူ့အမျိုးမျိုးဆဲဆိုကြတယ်အမျိုးမျိုးနာအောင်ပြောတယ်ပေါ့နော်ပြီးတော့သူ့ရဲ့စပါခင်းမှာရှိတဲ့စပါတွေကိုလည်းစိတ်ကြိုက်ယူသွားပြီးတော့ဖျက်ဆီးကြတယ်တဲ့အမျိုးမျိုးနောက်ဆက်ကြတယ်ပေါ့နော်ဒီလိုနဲ့ဒါပေမဲ့လို့လည်းအထူးဆန်းတဲ့ဖျက်ရက်တစ်ခုကပေါ့နော်ဖျက်ပြက်ခဲ့တယ်ဘာလို့လဲဆိုတော့အဲ့ဒီလူကြီးရဲ့အိမ်ကိုသွားပြီးတော့နောက်ဆက်ခဲ့တဲ့လူငယ်တွေကဆိုလို့ရှိရင်ပေါ့နော်အပြင်းအထန်ဖျက်နိုင်ပြီးတော့တေဆုံးခဲ့ကြတယ်တဲ့တယောက်ကဆိုလို့ရှိရင်တော့ခီးသွားရင်းနဲ့သူနှာခေါင်းတွေ့ရုပ်ပြီးတော့ခါမှာဆိုလို့ရှိရင်အိမ်မရောက်ခင်မှာပဲတည်သွားတယ်ပေါ့နော်သူတို့တုံးရဆလောင်ဆိုလို့ရှင်ယောဂအမည်မသိပဲနဲ့ထူးထူးဆန်းဆန်းတည်သွားတယ်ဆိုပြီးတော့ဒီသူတို့ရွာမှာရှိတဲ့ဒီအသင်းထားအမှုနယ်ရဲ့တသက်ခံချက်အရာသိရတယ်ပေါ့နော်နောက်ထပ်အဖြစ်ပြက်တစ်ခုကဘာလဲဆိုတော့ဒီသူတို့အစိုးရစစ်တပ်ကဆိုလို့ရှင်ပေါ့နော်သူတို့ရွာကိုစာပို့လိုက်တယ်ပေါ့နော်ဘာဖြစ်ဘာဘလိုမျိုးစာလဲဆိုတော့ဥပုနဲ့မှာဆိုလို့ရှင်သူတို့ရဲ့ပစ္စည်းတွေကိုအပြောင်းရွှေ့တဲပို့ခိုင်းတယ်ပေါ့နော်သူတို့ရွာကိုအမြဲတမ်းပစ္စည်းတွေတဲပို့ဖို့အတွက်စာပို့နေကြရပေါ့နော်ဒါပေမဲ့လို့လေဥပုံနေမှာတခါမှမထီဘူးပေါ့နော်ဒါပေမဲ့အဲ့ဒီခေါက်မှာတော့ဥပုံနေမှာသူတို့အဲ့လိုမျိုးအဲ့လိုခိုင်းနေတယ်လို့ဖြစ်တဲ့အခါမှာပေါ့နော်ဒီသမန်နဲ့သင်တင်းသားညာဆလို့ရှင်တော့သူတို့နေနေမဖြစ်နိုင်ဘူးပေါ့နော်ဂျေစုပြုပြီးတော့ရက်ရွှေ့ပေးပါတနင်္ဂနွေနေ့ကိုရွှေ့ပေးပါဆိုပြီးတော့သူကဆိုအာနာပိုင်ကိုတော်ပြီးတော့တောင်းပန်ကြရတယ်ပေါ့နော်ဒါပေမဲ့လို့လေအဲ့ဒီအစိုးရစစ်တပ်တွေကတော့လုံးဝခွင့်မပြုပေးဘူးပေါ့နော်လုံးဝပဲသူတို့ရဲ့တောင်းဆိုတဲ့ဟောလမ်းခံပေးခဲ့တယ်ဒါပေမဲ့လည်းပေါ့နော်တနင်္ဂနွေနေ့ရောက်တဲ့အခါမှာဆိုလို့ရှိရင်အဲ့ဒီစစ်တပ်အာဏာပိုင်တွေကဘာအကြောင်းပြထမမရှိဘဲနဲ့အဲ့ဒီမှာရှိတဲ့ရွာသူရွာသားတွေအကုန်လုံးကိုအတင်းကျပ်ဖမ်းဆီးပြီးတော့ပေါ့နော်အဲ့ဒီတနင်္ဂနွေနေ့မှာပဲသူတို့ကိုပစ္စည်းတွေတွေပို့ခိုင်းတယ်ပေါ့နော်စနေနေ့မှာလုံးဆရာမလို့တော့ဘူးပေါ့နော်တနင်္ဂနွေနေ့မှာပဲသူတို့အကြောင်းကြောင်းပြချက်မရှိရဲနဲ့ပေါ့နော်ရွာသူရွာသားတွေကိုအတင်းကျပ်သူတို့ဆိုလို့ရှိရင်ပစ္စည်းတွေတွေခိုင်းခဲ့တယ်တဲ့ဒီလိုနဲ့တတမတဲ့မျိုးနဲ့ချင်းတင်းတင်းနေရဆိုလို့ရှိရင်လည်းဥပုံနေ့မှာအလုံးမလုံးရတော့ပဲပေါ့နော်တနင်္ဂနွေနေ့မှာပဲသူတို့အဲ့လိုခဲ့ရတယ်ပေါ့နော်ဒါလည်းသူတို့ဖျက်သခင်ရဲ့ဂျေစုတို့ကိုသူချီးမွမ်းတယ်ဖျက်သခင်ကသူတို့ရဲ့စကားကိုနားထောင်ပေးတယ်ဆိုပြီးတော့သူကဆိုလို့ရှင်ယုံကြည်ခဲ့ကြတယ်ပေါ့နော်အဲ့ဒီပစ္စည်းတွေတဲ့အချိန်မှာလည်းအဖြစ်အပျက်တစ်ခုထပ်ပြီးတော့ဖြစ်ပျက်ခဲ့ပြန်တယ်ပေါ့နော်ဘာလဲဆိုတော့သူတို့ပစ္စည်းတွေတဲ့အခါမှာဆိုလို့ရှင်တံတားတစ်ခုဖျက်ရတယ်အဲ့အချိန်မှာတံတားကရုတ်တရက်ပြိုကျတယ်ပေါ့နော်အဲ့ဒီမှာလူတွေတော်တော်များများဒဏ်ရာရကြတယ်အနာတရတွေဖြစ်ကြတယ်ပေါ့နော်ဒါပေမဲ့လို့လည်းဖျက်သခင်ကိုယုံကြည်တဲ့သားသမီးတွေအားဆိုရင်တယောက်မှအနာတရမဖြစ်ပဲပေါ့နော်အလုံးအကောင်ပကတိနဲ့ဖျက်ခင်ကောက်ကဲပြည်သူစားရှောင်းတာကိုသူတို့မြင်တွေ့ရတယ်ပေါ့နော်တခြားရတူရသားတွေလည်းတွေ့မြင်တဲ့ခါမှာသူတို့အနေနဲ့အာအာတင့်သွားတယ်ပေါ့နော်ဒီတည်ရဆိုလို့ရှိရင်တပြားလုံးပြတ်နှက်သွားခဲ့တယ်ပေါ့နော်ယောက်မှရှိတဲ့သူတွေအားလုံးကလည်းအံ့ဩပြီးတော့သူတို့ယုံကြည်ကိုကိုယ်တဲ့ဖရားဆိုလို့ရှိရင်သူတို့တကယ်ပဲစောင့်ရှောက်ပါလားတကယ်ပဲအသက်ရှင်နေဖရားပါလားဆိုပြီးတော့သူတို့အနေနဲ့နားလေသဘောပေါက်သွားခဲ့ကြရပေါ့နော်အဲ့အချမ်းဆက်ပြီးတော့လဲရသူရသားတွေရဆိုလို့ရှင်တတမနဲ့မင်းလို့ချင်းတင်းတင်းတင်းသားတွေကိုဒုက္ခမပေးတော့ဘူးမနောက်ရှက်တော့ဘူးပေါ့နော်ပြီးတော့သူတို့ဘာကိုသိမြင်လာလဲဆိုတော့သူတို့ယုံကြည်တဲ့ဖျားသခင်ရဆိုလို့ရှင်သူ့ရဲ့သားသမီးတွေကိုစောင့်ရှောက်တယ်ပြီးတော့သူ့အပေါ်မှာသစ္စာရှိတဲ့သူတွေကိုလည်းဆုချတယ်ဆိုပြီးတော့အဲ့ဒီမှာရှိတဲ့ရသူရသားတွေရဆိုလို့ရှင်နားလေသဘောပေါက်လာခဲ့ရပေါ့နော်ခုချိန်မှာဆိုလို့ရှင်အဲ့ဒီရွာမှာအတင်းတင်းတင်းသားတွေ1500ရှိပြီးတော့အဲ့ဒီရွာရဲ့30ရာခိုင်နှုန်းကဆိုလို့ရှင်ကျမတို့မင်းလင်းချင်းအတင်းတင်းသားတွေပဲဖြစ်တယ်ဆိုတာကိုဒီပတ်ရဝေသားသားတွေမှာတွေ့ရတယ်ပေါ့နော်ဒီပတ်ရဝေသားသားတွေကတော့ဒီလောက်ပါပဲကျန်တဲ့ရသူရဆိုတဲ့အပေါ်ဖျားခင်ကောင်းစင်မင်းနဲ့တလုံးချပေးပါစေကျွန်တော်ချစ်စီထုံးပြပါ